မင်္ဂလာပါကျွန်တော်စနိုင်ပါဒီနေ့ကျွန်တော်အရန်အမေးများခဲ့တဲ့ question လေးကိုကျွန်တော်ဒီအားလုံးနဲ့လုံးဝ practical တကြဖြည့်သွားမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ skin care တွေကို step by step ဘယ်လိုလိမ်ရမလဲပေါ့နော် okay ဒါဆိုတော့ကျွန်တော်လိမ်တဲ့အတိုင်းကျွန်တော်ဒီနေ့လိမ်ပြပေးသွားပါမယ် okay အစမှာကကျွန်တော် double cleansing လုပ်ပြီးပြီဆိုလို့ရှိရင် toner ကနေစမယ်ဆိုတော့ကျွန်တော်တို့ဆောင်းတော့မျက်နှာတန်ရှင်းလေးလုပ်ထားတော့ဟိုကျွန်တော် off ဖြစ်သွားတဲ့ pH balance တွေကိုပြန်ထိမ့်မယ်ပြီးတော့ကြံနေတဲ့ဟိုဘယ်လိုပြောရမလဲအညစ်အကြေးကြီးကိုကျွန်တော်တို့ဖယ်မယ်ပေါ့ဆိုတော့အရင်ဆုံးကျွန်တော်တို့ toner ကို quarter pad တွေထည့်ပြီးတော့သုံးမယ်ကွန်မတီကိုအိုက်ပတ်ထည့်ပါထည့်ပြီးလို့ရှိရင်ဟိုဘယ်လိုပြောရမလဲချောရဲအဖက်နဲ့ကြမ်းတဲ့ဘက်ရှိတယ်ဒါတော့ကိုတုံးတဲ့ corner pad ပါမှုတည်းကျွန်တော်ကတော့ပုံမှန်အဖြစ်ကြမ်းတဲ့ဘက်လေးနဲ့နည်းနည်းလေးပို့ပြီးတော့အာမျက်နှာကို cleaning လုပ်လဲဒါမှမဟုတ်တနေ့တည်းမှလုပ်တယ်ဆိုရင်တော့မနေ့တစ်ချိန်ကိုအချောနဲ့လုပ်ပြီးတော့ညနေတစ်ချိန်ကိုအကြမ်းဘက်နဲ့လုပ်ရင်လို့ပေါ့နော်ဒါကြောင့်မျက်နှာမလို့အဖက်နဲ့ stretch ရရမှာဆိုလို့okay ပြီးရင်ကျွန်တော်တို့နရွက်တွေမမေ့ပါနဲ့ကျွန်တော်မြင်ပြောပါရစေဆိုတော့လေ့ပင်သွားမယ် okay ချောတော်ညပတ်သွားပြီ okay now ကျွန်တော်ရဲ့ toner block ကြည့်ပြီးရဲလို့ရတည်လိမ့်မယ်ကျွန်တော် double tone လို့ရရကြိုက်တယ်ဆိုတော့နောက်ထပ် toner နည်းနည်းကိုလက်ထဲထည့်ပြီးတော့ကျွန်တော်တို့ဒီတဲ့ကိုခေပေးမယ်ဆိုတော့ဒီ toner မှာဆိုရင်အထက်မှာ ceramide တွေအများကြီးပါတယ်ပြီးတော့ collagen တွေလည်းပါတယ်ဆိုတော့ကျွန်တော်သူ့ရဲ့ effect ကလေးကိုလိုချင်တယ်ပေါ့နော် okay ဆိုတော့အဲဆိုရင်ကျွန်တော်တို့ toner ဆင်ပြီးသွားပြီ toner ပြီးရင်တခြားခရင်နေမသွားခင်မှာဘယ်ဟာလိမ်ရမလဲဆိုလို့ရှင်အိုင်ခရင်သုံးပါရယ် okay now ကျွန်တော်တခုချင်းမသွားခင်မှာကျွန်တော်ချုပ်ပြီးပြောလို့ရတာပုံမှန်အဖြစ်ကျွန်တော်တို့ဒီအကျဲဆုံးကနေပြီးတော့အပြစ်ဆုံးကိုသွားမှဖြစ်လိမ့်မယ်အဲအိုက်တော့မှဟိုတလီယာချင်းတလီယာတလီယာချင်းတလီယာထပ်သွားလို့ရမှာဆိုတော့ကျွန်တော်အထူကြီးကိုအရင်ဆုံးလင်းလိုက်ပြီဆိုလို့ရှင်နောက်ကအကျဲတွေကအရှိဟိုဘယ်လိုပြောမလဲဟိုအသားလေးကိုစိတ်ဝင်တာခက်ခဲသွားရယ်အဲ့တော့ကျွန်တော်တို့ကကျဲကျဲလေးတွေကိုအရင်ဆုံးအသားလေးကိုစိတ်သွင်းပြီးတော့ကျွန်တော်တို့အထူတွေကိုတဖြည်းချင်းလိုက်မယ်နော် okay ပြီးတော့ဒီမှာကျွန်တော်တို့အိုင်ခရင်သုံးမယ်အိုင်ခရင်လည်းအဲ့လိုပဲအာ personally ကျွန်တော်မနက်ကောညာကိုသုံးပါတယ်ဘာလို့လဲဆိုတော့ကျွန်တော်အိုင်ကအခြေအနေမကောင်းပါဘူးတော့အိုင်ညမှာလက်ကလင်းနဲ့လိမ့်နေလူတွေရှိမယ်အာလက်တက်လကြွယ်နဲ့လိမ့်နေလူတွေရှိမယ်အဓိကတော့လက်သွေးကြွယ်ကတော့နည်းနည်း pressure နဲ့တော့ဟိုမျက်လုံးရဲ့အရင်ပြားကိုအရင်မဖိမိဘူးပေါ့နော်ဒါပေမဲ့လို့သဘောပါကိုလက်နိုင်လို့ရှိရင်ကိုကိုအဆင်ပြေလင်းလို့ရပါတယ်ကျွန်တော်လည်းလက်ကလင်းရောလက်သွေးကြွယ်ရောနှစ်ပတ်လုံးနဲ့အဆင်ပြေနေရတဲ့လိမ့်ပါတယ်ဆိုတော့ yes is how we do itအဲ့ကျွတ်အပေါ်လိမ်လို့ရလားမေးတယ်။အာကျွန်တော် personally မလိမ်ဘူး။တတောင်တာဖြစ်တယ်လို့မခံစားရဘူး။ဒါဆိုတော့ကျွန်တော်အောက်ပိုင်းကိုလိမ်တယ်။ကျွန်တော်တို့ဆန္ဒရော toner နဲ့ cleansing အပိုင်းပြီးသွားပြီဆိုလို့ရှိရင် now step ကတတော်များများလေး confuse ဖြစ်မယ်။ serum နဲ့ essence နဲ့okay ဆိုတော့ကျွန်တော်ခင်ဗျား share blog တွေလည်းကြည့်ခဲ့ရင်ပို့ပြီးတော့နားလည်မယ်လို့ထင်တယ်ဆိုတော့ essence ကကျွန်တော်တို့အဓိကပါလုပ်ပေးမှလဲဆိုလို့ရှိရင်ဒီမျက်နှာကိုအစိုးရက်လေးပေးမယ်ပြီးရင် stratum corneum ဆိုတော့ကျွန်တော်အမြင်ပြောနေတဲ့မျက်နှာရဲ့အပေါ်ဆုံးနေရာကိုသူကစိုးသွားအောင်လုပ်လိုက်တယ်အဲ့လိုစိုးသွားတဲ့အချိန်မှာကျွန်တော်တို့နောက်ထပ်လိမ့်မယ့်ဟာတွေကိုပြောမယ်ဆိုမျက်နှာကိုဖွင့်ပေးလိုက်တယ်လို့ဖြစ်သွားတာဖြစ်တယ်ပေါ့နော်ဆိုတော့ essence အရင်လိမ့်ပါမယ်Okay. နောက်တစ်ခုကလေ level လေးမမေးပါနဲ့ဘာလို့ဆိုတော့ aging က level မှာလည်းဝင်နေညနာဝင်တာတဲ့ပိုဆိုးရယ်ဟိုကျွန်တော် level ဆိုရင်ကြည့်နေလို့လည်းပိုသိမယ်တဲ့တွေ့ရယ်ကျွန်တော် line ရအောင်ဖြစ်နေကျွန်တော်ပိုပြီးတော့ give ဆိုင်အချိန်ရောက်နေပြီပေါ့နော်တက်ရွေရ Okay ဆရာကျွန်တော်တို့ essence လေးနဲ့ essence လေးနဲ့ဒီခါမှာဆရာပြောလို့ပဲဒီကျွန်တော်တို့မျက်နှာအလေး layer တွေခုမှ moist ဖြစ်သွားတယ်ဆိုသွားတယ်ဆိုရဲခံစားချက်ကိုလိမ့်ပြီးရဲခါမှာရလိမ့်မယ်အဲ့ဒီအချိန်မှာကျွန်တော်တို့ serum သုံးမယ်ဆရာ serum ကလည်းဟိုကျွန်တော်အသေးစိတ်ရှင်းပြခဲ့ပူရယ် serum နဲ့မှာကျတော့သူ့ရဲ့ပါတဲ့ ingredient တွေကပို့ပြီးတော့ active ဖြစ်တယ်ပို့ပြီးတော့ concentration များတယ်ကျတော့အခုလောလောဆယ်မှာတော့ကျွန်တော်တေချာသုံးပြနေရတော့ sika serum လေးကိုသုံးဖြစ်တယ်ဘာလို့လဲဆိုတော့အခုကဟိုဘယ်လိုပြောမလဲအပြင်မှာလည်းဟိုကျွန်တော် mask တွေတက်ရတဲ့ skin ကလည်းအမြင်တဲ့ damage ဖြစ်နေရေပေါ့နော်ဆိုတော့ဒါလေးက soothing အတွက်ကောင်းတော့ကျွန်တော် personally ဒါလေးကိုတေချာသုံးဖြစ်ပါတယ်ဆိုတော့ကျွန်တော် sika serum လေးလိမ့်ပါမယ်ဒီကအခုချိန်မှာကျွန်တော် brightening နဲ့ whitening တွေထက်ကျွန်တော်ဘာလို့အားတာလဲဆိုတော့ဒီကျွန်တော်မျက်နှာကို recovery ပေးမယ့်ဟာမျိုးလေးကိုကျွန်တော်ပို့ပြီးတော့လိမ့်ပြတဲ့ anti aging ဟာမျိုးလေးကိုကျွန်တော်ပို့ပြီးတော့သုံးပြတဲ့ပေါ့နော် okay ဆိုတော့ကျွန်တော်လို level မမိပါနဲ့
โอเคซีรัมเลมี่ซีรัมเนี่ยเอสเซนส์เลมี่ตะฉะหลอกแพ๊ะๆๆได้ไปป่าวအဲ့ဆိုရင်ပို့ပြီးတော့ကျွန်တော်အောက်ကတွေးလည်ပတ်မှုကောင်းလာတော့ဒီ active တွေပို့ပြီးတော့မျက်နှာတွေဝင်သွားတယ်ပေါ့နော်အခုဆိုရင်ကျွန်တော်ထင်တာမျက်နှာလေးတော်တော်စပြီးတော့ကြောင်နေနေတဲ့ထူပဲ Okay ဆိုတော့ကျွန်တော်တို့ essence ပြီးတော့ serum then ကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ရှည်တဲ့ဖြည့်တဲ့ဘိုင်းကိုသွားမယ် Okay အဲ့နေရာမှာကျွန်တော်ပြန်တရားပြောပြချင်တာကတချို့ emulsion သုံးတဲ့လူတွေရှိမယ်moisture တုံးနေလို့ရရှိမယ်ဆိုတော့ပုံမှန်အပြင်ဆိုရင်ကျွန်တော်တို့ဆန္ဒပြောသလိုပဲအကျဲကနေအပြစ်ကိုတောင်းမှဖြစ်တဲ့အတွက်ရေဘက်ဖြည့်တဲ့အပိုင်းမှာတွားတဲ့အခါမှာကျွန်တော်တို့အကျဲကိုအရင်တုံးမယ် emulsion နိုးရည်လိုဟာမျိုးကျွန်တော်အရင်တုံးမယ်ပြီးတော့မှကျွန်တော်တို့ moisture ကိုတွားမယ် okay စမယ် ဆိုတော့ဒါက emulsion လေးပါokay ဆိုတော့ကျွန်တော်တို့အစဆုံးမှာကျွန်တော်တို့ toner စတယ်ပြီးလို့ရှိရင်ဒီ active ingredient တွေအများကြီးပါတဲ့ဒီ serum တို့ essence တို့ဘက်ကိုကျွန်တော်တို့လိမ့်မယ်လိမ့်ပြီးရင်ဆောင်းတော့လိမ့်နိုင်တဲ့ကောင်တွေကိုကျွန်တော်တို့ lock လုပ်ရမယ်မျက်နှာတွေမှာကြံပြီးတော့ဝင်နေအောင်လုပ်ရမယ်ပြီးတော့အဓိကအရေးကြီးတဲ့အဆိုးတက်ပေးရမယ်နောက်ကျွန်တော်တို့မျက်နှာကအဆိုးတက်ဆုံးရှုံးမှုကိုကာဝယ်ပေးမယ်ပြောမယ်ဆိုလို့ရှိရင် moisturizer ပေါ့အဓိကလိုအပ်တယ်ဆောင်းကျွန်တော်ပြောခဲ့လိုပဲ moisture ကိုတချို့ lotion လေးတက်တဲ့လူတွေကအရင်ဆုံး lotion ကိုအရင်လိမ့်မယ်ပြီးတော့မှကျွန်တော်တို့ moisture cream ကိုလိမ့်မယ် okay ဆိုတော့စကားမဆက်ကျွန်တော်ဒီနေရာလေးမှာ teaser လေးနည်းနည်းပြပြရစီဒါကကျွန်တော်ရဲ့ potent moisture ရဲ့ second generation မှာဆိုတော့ဒါကျွန်တော် testing လုပ်နေတာတော်တော်လေးကြာပြီတော်တော်လေးကောင်းတယ်တော်တော်များများလေးသဘောကျမယ်လို့ထင်ပါတယ်ဒါမှမဟုတ်ကျွန်တော် launch မလုပ်သေးပါဘူးကျွန်တော် probably ဒီသိမ့်မကြခင်မှာတော့ကျွန်တော် launch လုပ်ဖို့ရှိပါတယ်ဆိုတော့ stay tuned ပါဒါလေးတော်တော်သဘောကျပါလိမ့်မယ်လို့ညွှန်နေပါတယ် okay ဆိုတော့ကျွန်တော်တို့ moisture လိမ့်မယ်ก็แต่อันนั้นเลียว texture เลียวอสินดีโอ้ my god I love itผมเนี่ยลงว่าซูပြီးတော့ชวยว่าได้ฟีลิ่งอย่างเลยนะเนี่ยดิเลยไม่มีบ้านเนี่ยokay ဆိုတော့တကယ်လို့ဒါကျွန်တော်တို့ဒါကိုမနက်ပိုင်းမှာလိမ့်နေရလူတွေဆိုလို့ရှိရင်အဲ့ပေါ်ကနေကျွန်တော်တို့ sunscreen လိမ့်လို့ရပါတယ်ဒါမလို့ဒါကျွန်တော်ညဘက်အနေနဲ့ပဲလိမ့်ပြလိုက်မယ်ပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်တို့ sunscreen လိမ့်ပြီးတဲ့အခါမှာမှကျွန်တော်တို့ဥမာအရှုံးရောက် BB cream တို့ CC cream တို့ဒါမှမဟုတ် foundation တို့လိမ့်နေလူတွေကြတော့ sunscreen အပြီးမှကျွန်တော်တို့စပြီးတော့လိမ့်ကြမယ်ဒီ color cosmetic တွေပေါ့နော် okay ဆိုတော့ကျွန်တော် sunscreen တော့အခုမလိမ့်ပြတော့ဘူး then ကျွန်တော်ညဘက်ဆိုတော့ moisture ပြီးသွားပြီဆိုတဲ့အခါမှာကျွန်တော်တို့ night cream လိမ့်မယ်တကယ်လို့facial oil တုံးတဲ့လူတွေဆိုလို့ရှိရင်ကျွန်တော်တို့ moisture နဲ့ night cream ကြားထဲမှာကျွန်တော်တို့ facial oil လေးသိမ်းပူးလေးရပါတယ်။ okay ဆိုတော့ကျွန်တော်တို့ moisture ပြီးရဲ့အခါမှာ night cream နေမယ်။ night cream ကပုံမှန်အားဖြင့် moisture ရီထက်ပိုပြီးတော့ပြစ်လိမ့်မယ် texture အရပေါ့နော်။ဆိုတော့ oh my god I love this one.ဒါတော့ကျွန်တော်ရဲ့ night skin care routine မှာပေါ့ပေါ့ပါလေးပေါ့နော်ဒါစပနမျိုးရှိမယ်ကျွန်တော် toner 1မျိုး2မျိုး3မျိုး4မျိုး5မျိုး6မျိုး9မျိုးဆက်ရ7 steps but မပြီးသေးပါဘူးအရေးကြီးတယ်ကျွန်တော်တို့ခုလောလောဆယ် net cream ကျွန်တော်လေးဒါကိုလေးဆော့ဆော့စတုံးခဲ့ဖို့အရန်မျောလင်းတယ်စတော့ကျွန်တော်တော်တော်နောက်ကျနေပြီ net cream လည်းမမိပါနဲ့ net cream လည်းအရန်ရည်ကြီးပါတယ်ဘာလို့ဆိုအင်းကြီးကစဝင်လာရင်ဒီ level ကနေစပြီးတော့ဒီတာလာလေးများတယ်ပုံမှန်ဖြင့် net cream ကအရန်ပြစ်တယ်ပြစ်တော့ကျွန်တော်အရင်ဆုံးမျက်နှာကိုလိမ့်ရရှယ်လိမ့်ပြီးတော့မှ net cream ကိုလိမ့်တယ်ဘာလို့ဆိုလက်ထဲမှာ net cream တွေပါပြီးတော့ကျွန်တော်အပေါ်ကိုသွားပြီးတော့လိမ့်ပြစ်မှဆိုလို့ပေါ့နော်โอเคပါဆိုတော့ lip balm တုံးနေ
နမို့ဆိုရင်ကျွန်တော်ညကြရင်အရင်နှက်ခမ်းချောက်တွေပြဿနာရှိရပါလို့ဆိုကျွန်တော်ဝက်ချန်စီအများကြီးတောက်ခဲ့ဘူးတော့ဟိုကျွန်တော်မှာအခုချိန်ကြီးအဲ့ live dryness ကရှိနေတာပေါ့နော်ဆိုတော့အားလေးရှိပါတယ်ဆိုတော့ neck မမိပါနဲ့ရည်ကြည့်ပါရဲ့ဒါပါပဲဆိုတော့ဒါကျွန်တော်တို့ပြောရမယ်ဆိုရင်ခြုံရမယ်ဆိုတော့ 9th plus next ရောစစ်စင်ပေါ့နော်ဆိုတော့ဒါလေးကတော့ကျွန်တော်ရဲ့အစင်လိုက်သွားတဲ့ routine လေးပါကျွန်တော်ညတိုင်းနှီးပါလုပ်ပြအောင်အနေဆုံးကြိုးစားတယ် the band မှာအနေဆုံးတော့6ရက်လောက်တော့ကျွန်တော်ကိုအချိန်ပေးပြီးတော့မဖြစ်ဖြစ်အောင်လုပ်တယ်ဆိုလဲတော့နောက်တစ်ရက်ကကျွန်တော် marketing နေ marketing နေကြတော့ဟိုကျွန်တော် charge serum နေပါလိမ့်ကြမလို့ marketing မှာ serum အများကြီးပါတယ်ကျွန်တော် mask ကိုကပ်ပြီးလို့ရှိရင်ကျွန်တော် moisture လေးလေးမျိုးအိတ်လိုက်လေးပေါပပါပေါ့နော်ပုံမှန်အဖြစ်ကျွန်တော်ဒီဘက်မှာတော့ညာဘက်ကို mask ကိုအနည်းဆုံး2ချိန်လောက်တော့ကပ်တဲ့အချင်းရှိပါတယ်ဆိုတော့ yes this is how I do it ဆိုတော့ဒီ vlog လေးကကျွန်တော်ထင်ရဲ့ကြည့်နေရတဲ့လူတွေတော့တော်တော်လေးဒီ sequence လေးမှာအကူအညီပေးမယ်လို့ကျွန်တော်ပြောနေပါတယ်ကျေးဇူးများကြီးတင်ပါတယ်